ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့မြန်မာနိုင်ငံ YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဗျာကျွန်တော်ဒီခါမျှဝေပေးသွားမှာကတော့ဗောနော်ကိုယ့်ရဲ့ပုံတွေကို body အမိုက်စားလေးဖြစ်အောင်ကျွန်တော်ပြောင်းလို့ရမယ် application လေးတစ်ခုနဲ့ကျွန်တော်ကဒီနေ့မိတ်ဆက်ပေးมาပဲဖြစ်ပါတယ်ဒီ application လေးကကျွန်တော်ယောက်ျားလေးတွေအတွက်ပဲမဟုတ်ဘဲနဲ့မိန်းကလေးတွေအတွက်ပါအသုံးဝင်တဲ့ application လေးဖြစ်ပါတယ်ယောက်ျားလေးတွေအတွက်ဆိုတော့ကျွန်တော် set fat body လေးတွေကို change လို့ရမယ်မိန်းကလေးတွေအတွက်ဆိုရင်တော့ခန္ဓာကိုယ်ကျွန်တော်ဒီလှလှလေးတွေပုံစံဖြစ်တော့အောင် change လို့ရမယ် application လေးနဲ့ကျွန်တော်ကဒီနေ့မိတ်ဆက်ပေးมาပဲဖြစ်ပါတယ်ဒီ application လေးကကျွန်တော် TikTok မှာလည်းအရင်ခက်စားနေတဲ့ application လေးဖြစ်လို့ကျွန်တော်ကတင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ဟုတ်ပါကျွန်တော်ဒီ channel လေးကိုပေါ့နော်အရင်ကကျွန်တော်နားထားတာတစ်နှစ်ခွဲနှစ်နှစ်လောက်တော့ရှိပြီပေါ့နော်အလုပ်ကလေးတွေမှာအားလို့ကျွန်တော်နားထားတာဖြစ်ပါတယ်အခုကျွန်တော်အလုပ်ကလေးတွေပြန်အားလို့ဒီ channel လေးကိုကျွန်တော်ပြန်ပြီးတော့ဟုတ်ပါအရင်လိုပဲပြန်တင်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ကို update နေတဲ့သူများကလည်းပေါ့နော်အရင်လိုပဲပြန်အားပေးဖို့ကျွန်တော်တောင်းဆိုပါတယ် okay ကျွန်တော်ဒီပူချုံလေးမစားခင်ကျွန်တော်ရဲ့ channel လေးနဲ့မိတ်ဆက်ပေးပြလိုက်ကျွန်တော်ရဲ့ channel ကတော့ဟုတ်ပါဤပညာတွေကိုတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်လို့ဤပညာဖုန်းဤပညာတွေ software ဤပညာတွေကိုဟုတ်ပါနှစ်သက်တဲ့သူရောက်ဆိုရင်ပေါ့နော်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပါโอเคကျွန်တော်အဲ့ဒါဆိုဗီဒီယိုလေးစလိုက်ကြအောင်ပေါ့နော်ဒါဆိုရင်ကျွန်တော်တို့အရင်ဆုံးပေါ့နော်ဒေါင်းရမယ့် application လေးတစ်ခုရှိတယ်အဲ့ဒီ application လေးကိုကျွန်တော်လိုက်ပြမယ်ပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်ဒီ application လေးကိုဒေါင်းရမယ်ပေါ့နော်ဒီမှာကျွန်တော်ဝိုင်းပြထားတဲ့ application လေးကိုဒေါင်းရမယ်โอเคကျွန်တော်လည်းတူတူ Play Store မှာလိုက်ပြီးတော့ကြည့်မယ်ပေါ့နော် Play Store မှာကျွန်တော်ဘယ်လိုရိုက်ရှာမလဲဆိုရင် Toonme ဆိုပြီးတော့ကျွန်တော် Toonme ဆိုပြီးရိုက်ရှာလိုက်ပေါ့နော် Toonme လို့ရိုက်ရှာလိုက်ရင်ကျွန်တော်ဒီအပေါ်ဆုံးက application လေးပေါ့နော်ကျွန်တော်လည်းဒီဟာကိုဒေါင်းထားတာကကြာပြီပေါ့နော်မတင်ပြသေးတဲ့ဖြစ်တဲ့အတွက်ဒီမှာ update တောင်းနေပြီကျွန်တော် update ကိုနောက်မှာပဲတင်လိုက်တော့မယ်အရင်ဆုံးဒီ application เนี่ยကျွန်တော်ဘယ်လိုတောင်းရမလဲဆိုတော့ကျွန်တော်เนี่ยတူပေါ့နော်တစ်ချက်လိုက်ပြီးတော့ကြည့်မယ်โอเคကျွန်တော်တစ်ချက်ပြန်ထွက်လိုက်မယ်ပြန်ထွက်ပြီးရင်ကျွန်တော်ဒီမှာပေါ့နော်ဒီ application လေးရောက်လာလိမ့်မယ်အဲ့ဒီ application လေးတွေကိုကျွန်တော်တစ်ချက်ဝင်မယ်โอเคကျွန်တော်ဒီနေ့မှာတစ်ချက်စောင့်ပေးလိုက်ပေါ့နော်ဒီအလေးမှာကျွန်တော်လုပ်ဒီဆွဲနေတာဒီနေ့မှာ internet ဖွင့်စရာလိုတယ်ပေါ့နော်โอเคဒီနေ့အောင်ရောက်သွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာဒီလို template ကလေးပေါ်လာလိမ့်မယ်ဒီနေ့မှာကိုပြောင်းချင်တဲ့ application ဟိုပုံလေးတွေကိုကျွန်တော်ပြောင်းလို့ရတယ်ပေါ့နော်ဥပမာကျွန်တော်ကတော့ဒီမှာဟိုနမူနာအနေနဲ့ကျွန်တော်ဒီဟာလေးကိုပြလိုက်မယ်ပေါ့နော်ဒီ sip body လေးကိုကျွန်တော်အရင်ပြလိုက်မယ် sip body လေးပြပြီးမှကျန်တဲ့ဟာလေးကျွန်တော်လိုက်ပြမယ်ပေါ့နော်ဒီမှာ main ကလေးတွေအတွက်လည်းအများကြီး template တွေရှိတယ်ကျွန်တော်ပြောင်းချင် cartoon ပုံလေးတွေကျွန်တော် 3D ပုံလေးတွေအကုန်လုံးပြောင်းလို့ရတယ်ကျွန်တော်ကတော့ဒီ sip body ကိုအရင်ဆုံးပြောင်းပြသွားမယ်ပေါ့နော်โอเคကျွန်တော်ပြောင်းချင်တဲ့ template ကိုကျွန်တော်ဒီမှာပေါ့နော်ကျွန်တော်ဆိုရင်ဒီဟာကိုတစ်ချက်ပြောင်းချင်တယ်အဲ့ဟာကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပေါ့နော်โอเคအဲ့တော့နေလိုက်ကျွန်တော်ဒီနေရာမှာတစ်ချက်ဆောင်ပြရမယ်ဗောနဒီနေရာမှာတတိထားရမှာကကျွန်တော်တို့ဒီ application ကိုတုံးတဲ့ချင်ကျွန်တော် line ဖွင့်ထားရမှာပါ line မှာနေကျွန်တော် template တွေကိုတိုက်ရိုက်တုံးတဲ့အတွက်ဒီနေရာမှာကျွန်တော်တို့ဖွင့်ပြရမှာဖြစ်တယ်โอเคကျွန်တော်တို့ဒီ choose photo ဆိုတာအောင်းနာက choose photo ဆိုတာလေးကိုကျွန်တော်နှိပ်လိုက်မယ်ဗောနโอเคဒီနေရာမှာဟိုအောက်ကဟာဗောန along all the time ကိုကျွန်တော်နှိပ်ပြရမယ်နေပြလာဒီနေ့မှာကျွန်တော်ပုံတွေကိုအရင်ဆုံးပထမဆုံးတုံးမဲ့လူတွေကတော့ဒီနေ့မှာပုံတွေကို reload ဆွဲလိုက်မယ်ပေါ့နော် reload ဆွဲကျွန်တော်ပြီးအောင်ထိဒီနေ့မှာအကုန်လုံးစောင့်ပေးရမယ်ကျွန်တော်ဒီ order ကိုတစ်ချက်သွားလိုက်မယ်ပေါ့နော်သွားပြီဆိုရင်ကျွန်တော်တို့ဒီနေ့မှာပုံတွေကိုလိုက်ပြီးတော့ကိုပြောင်းချင်တဲ့ပုံကိုဒီနေ့မှာရွေးလိုက်ပေါ့နော်ဒီနေ့မှာကျွန်တော်ပြောင်းချင်တဲ့ပုံကျွန်တော်တစ်ချက်ရွေးလိုက်မယ်okay ဒီမှာပေါ့နော်ကျွန်တော်ပြောင်းချင်တဲ့ပုံလေးကိုကျွန်တော်တွေ့ပြီဒီမှာတငငချင်းတို့ကငငချင်းတို့ပြောင်းချင်တဲ့ပုံလေးကိုဒီနေရာမှာ select ရွေးပေးလိုက်မယ် okay ကျွန်တော်ကဒီပုံလေးပေါ့နော်ဒီနေရာလေးမှာကျွန်တော်တို့လိုချင်တဲ့ဟာလေးကိုကျွန်တော်တို့ပုံလေးကိုရွှေ့ပေးလို့ရတယ်သူ့ကွက်ကလေးနဲ့တူပေါ့နော်သူ့အကွက်ကလေးတွေကိုကျွန်တော်ရွှေ့ပေးရမယ်ဒီမှာဆိုရင်ကျွန်တော်အောက်ကနည်းနည်းဆွဲရလို့ရတဲ့အတွက်ပုံလေးကိုအောက်ကိုတစ်ချက်ဆွဲလိုက်မယ်ဆွဲပြီးရင်ဒီအောင်းနာကတောင်းနာကပေါ့နော်ကျွန်တော်ဒီဟာလေးကိုနှိပ်မယ်မြားလေးကိုနှိပ်မယ်ဒီညလေးကိုနှိပ်လိုက်မယ်ဆိုကျွန်တော်ဒီနေရာမှာတစ်ချက်ဆောင်ပေးရမယ်။သူကပုံလေးကိုပြင်ပေးမယ်။ဟိုက reload ဆွဲနေတာပေါ့နော်။ internet line ကောင်းရင်ကောင်းတယ်လို့မကောင်းရင်မကောင်းလို့ဒီနေရာမှာကြာလိုက်မယ်ပေါ့နော်။ဒီအပေါ်နားလေးမှာကျွန်တော်အဝိုင်းလေးလဲနေရပေါ့နော်။ဒီလေးလဲနေရ။ဒီလေးကိုကျွန်တော်ပြီးအောင်ဒီဆောင်မယ်။ဒီအောင်းနားဟာဒီတော့ကျွန်တော်လုတ်ရှာမလို့။ okay အောင်းနားမှာဘာပေါ်လာလဲဆိုရင်ကျွန်တော်တို့ဒီ female နဲ့ male ပေါ့နော်။ဒီအောင်းနားမှာအားလုံးမြင်ရလားမသိဘူး။ကျွန်တော်ဒီလေးကိုတစ်ချက်ရွှေ့လိုက်မယ်။ဒီအောင်းနားမှာပေါ့နော်ဖီမေးနဲ့မေးဆိုပြီးတော့ကျွန်တော်ပေါ်လာတယ်အဲ့နေရာလေးမှာကျွန်တော်တို့ကအကောင်လေးလုံးမှာဆိုရင်မေးလို့ရွေးလိုက်မယ်ကျွန်တော်ကဒီမှာမေးကိုရွေးပြီးသားပေါ့နော်ဒီမှာကျွန်တော်ထောက်ပြတင်ရမြင်လာတော့မသိဘူးဟိုမှာဒီနားမှာ main ကလေးဆိုတော့ main ကလေးတွေအတွက်ဆိုရင်ဖီမေးကိုရွေးရမယ် okay မေးကိုရွေးပြီးသားဆိုရင်သူက auto ပြောင်းသွားလိမ့်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ဟိုကျွန်တော်ပြောင်းလိုက်တဲ့ပုံလေးကဒီနားလေးမှာ sip body လမ်းလမ်းလေးပုံလေးရသွားပြီပေါ့နော်ကျွန်တော် original ပုံကိုကျွန်တော်တစ်ချက်လိုက်ပြမယ်ငွေရင်းပုံကိုကျွန်တော်တစ်ချက်သွားကြည့်မယ်ပေါ့နော်ကျွန်တော် gallery ထဲဝင်လိုက်မယ်ကျွန်တော်ဒီမှာ gallery ထဲမှာကျွန်တော်ရှိတယ်ပေါ့နော်ဒီပုံလေးပေါ့နော်ဒီပုံလေးကိုကျွန်တော်ဘယ်ပုံလေးပြောင်းလိုက်တာလဲဆိုရင်ဒီမှာဒီပုံဖြစ်သွားအောင်ပြောင်းလိုက်တာပေါ့နော်ဒါကတော့ကျွန်တော်ယောက်ျားလေးတွေအတွက် sip body ပြောင်းနေပေါ့နော်ဒီမှာဆိုရင်ဒီအကောင်လေးကပိန်ပိန်လေးရယ်ပေါ့နော်ကျွန်တော်ဒီ application နဲ့လုပ်လိုက်လို့ဒီမှာ sip body ဖြစ်သွားတယ်ပေါ့နော် okay ကျွန်တော်တို့ဒါဆိုရင်ယောက်ျားလေးတွေအတွက်ကတော့တည်ပြီပေါ့နော်စီကျင်တယ်ဆိုရင်တော့ကျွန်တော်ဒီအောင်းနာလေးမှာ download ဆိုတာရှိတယ်ပေါ့နော်ဒီ download ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်ပြင်ရတယ်ပေါ့နော်ဒီ download ဆိုတာနှိပ်လိုက်ရင်ကျွန်တော်ဒီ gallery ထဲကိုကျွန်တော်ဒီပုံလေးယောက်သွားလိမ့်မယ် okay အဲ့ဒါဆိုရင် main ကလေးတွေအတွက်ကျွန်တော်တစ်ချက်လိုက်ကြည့်မယ် main ကလေးတွေအတွက်ကတော့ကျွန်တော်ဒီ template ကလေးတွေပဲပြသွားရင်ပေါ့နော်ကျွန်တော်မှာကဒီဟို
ဒီမှာဆိုရင်ကျွန်တော်အများကြီးရှိတယ်ပေါ့နော်ဒီလိုကတ်တုန်းပုံလေးတွေပြောင်းကျင်လာကျွန်တော်ဒီလိုပုံလေးတွေဟိုအဖက်ကလေးတွေထည့်ကျင်လာပေါ့နော်ယောက်ျားလေးတွေဆိုရင်လည်းဒီမှာယောက်ျားလေးစုံတွဲပုံလေးတွေလည်းအများကြီးရှိတယ်အဲ့လိုပုံစံလေးတွေကျွန်တော်ဒီမှာဆိုရင်လည်းဒီလိုပုံလေးတွေပြောင်းကျင်လာဒါလေးတွေလုပ်ကျင်လာကျွန်တော်အကုန်လုံးလုပ်လို့ရတယ်ပေါ့နော်ဒီ